सेनाउदा भगवादा सनादा बदादा रहादा तमादाबुदेना लेखना तायुदे दुदियां देंगीदा बेना दोदा काठा कारवा केदमे वटुदमे कठिन्सा बादीदा राजागे बंदी आयतमं देंसालकनाम आयतमं देंसामारवाबादीदाम आयतमा बंदी लकनो भगवादो तमुगे आयतमं दामा मोगलानं इदारोसा इदायतमा महामोगलानो Kisa Guta Bhavata Oro Hanto Inyadara Tamim Padete Titaṁ Padwa Kati Konu Ko Ahuto Mokala Nahetu Ko Beseyo Titaṁ Padu Kamayati Ayatama Sabhanti Maha Mokala No Ida Ahuto Kisa Guta Bhavata Oro Hanto Adatam manta bintam huyatam kisantam Daminam kisabhi kalakakabhi kulalabhi Anubadeitava viti senti vira senti Sotudam atatarangarodhiti Iva madina arositi Tatamim bhante vatu tamim Sekhu Buddha Vadabhikavi Tavaka Viharandi Jnana Buddha Vadabhikavi Tavaka Viharandi Yandarahina Matavako Ivarupam Jantadivadakadivadakengva Karitadidi Ivamadina Bhante Bhagavata Bhadidam Sīrāmūmīnāmūyē būsātūkhanāmūrāyitā Nīyārāngāvā dīyālāṁsāṅgā gōngsīntīmīnāmūtā Gōngnācāpāne dīyāsāṁnāmūtā dhūmyāsvāvīyātakīnī Lekhanātāyūnāyīsī dīngāyānārīmātīmīyātū Dūdīyā jīmyāsīngāyānātītārītā Bēhīnātāmīyītā dīyādītānārākā เวียริตานัยเวปุคคโลกะจองปิเวเวโลโลอัตถุปาติจองเวโลโลอัจฉิยะอะภิญโหจะโรมุเกบาตะนิงาสินยาสะจูปิยะเวสินละคณะมะติตุญะสิมหามงคลมะติตุญะโตกะจองปิเวโหจะโรมุอะบาติ Sābhi-nyūmya-sābhi-yā-yā-sa-jopi-mo-vai-lu-vā-jāo-nā-kīng-yāo-mu-li-yā-nī-rā-mu-tā-kāṁ Sīng-lākana-mati-tūmya-nā Sīmā-mākala-mati-tūmya-nā-bā-tūtī Kaisa-gau-tāng-yāng-vā-tā-tīng-tōng-nī-tāng-nā-mu-nī-jā-sē-pṣi-pā-tī Tūkā-sīmā-mākala-mati-tūmya-tī-nā-nā-tā-kāṁ Tāpēk-tīng-ā-ngō-yū-tā-mu-yue Sīn-lākana-dhāmau-dhūtvāyau-dhāmu-bhīlēm Āyāma-udhā-lākana Tāsākāṁ-bhīnā-yāpū-vītai-dhāmā-sāshī-dhī-bhīnā-sīn-lākana Lābhā-tvā-jā-gō-ngzū Yāsī-yū-bhī-rūn-dhū-sūngā-vānyā-gōng-āngu Yāsū-nyī-nyū-dhāmu-jā-bhīlēm-kai-sā-gō-dhāmu-yāmā Yāsī-yū-bhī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 
ဒီတော့ကရှင်မောကလံမတိသူမြတ်ဒီဇင်ငယ်ပြုံးွှင်ခြင်းမှုကိုပြုတော်မူပါသည်ထိုကရှင်လက္ခဏာမတိသူမြတ်ကကောနုကောအာဟုသောမောကလနာယေတုကောပစ္စယောတိတန္တပါတုကမ္မာယဟုငါရှင်မောကလံ ယုံရှင်မှုကိုထင်စွာပြုခြင်းဤအကြောင်းကအဘယ်ပါနည်းဟုမေးမြန်းတော်မူပါသည်ထိုကရှင်မောကလမတိသူမြတ်ကအာကလောကအာဟုသောလက္ခဏာဧတသပညာသငါရှင်လက္ခဏာဤအမေပုံစံပြတနာကိုဖြေဆိုဖို့ရန်အခါမရောက်သေးပါမြတ်စွာဘုရားဤထံတော်ကြမှာ
ยิมิปุสสาปยัตนะกุมีเมียนบาโลหุเปียวสุรมุแก่บาดิโทกาศีลลักษณะมะทีเนอศีมามอกกะละมะทีตุญะตุติยาติโยปีอตวะสงฆังจั่วรอมุปีเวสงฆังยามะเผรอมุแก่ปีเลมะยะธรรมมอกจั่วยอกรอมุจะฤโยติสวาชีโคปีเลปี6ปะลุฤเตอะเลยอุปัตตออะยะไนนิรอมุจะบาดิဒုက္ခရှင်လက္ခဏာမတိသူများကဤဒယသမမဟာမောကလနောကိစ္စအကူတာပါပတာဩရောဟံတော်ဤညတရသမိမရေတိသိတံဘာတော်ကာတိအစရှိသည်ဖြင့်အရှင်မဟာမောကလမတိသူများဒီကိစ္စကုတ်တောင်းရမှဆင်းသက်တော်မူစဉ်အခါကတခုသောအရာဒေသဝေပြုံွှင်ခြင်းအမှုပြုတော်မူခဲ့ပါပေသည်ဩငါရှင်မောကလံယုံရှင်ခြင်းအမှုကိုထင်းစွာပြုခြင်းအကြောင်းရင်းကအဘယ်ပါနည်းဟုမေးမြန်းတော်မူပါသည်ထိုကားရှင်မမောက္ခလမတိသူများကဤတံအာဟုတော်ကိစ္စကုတာပပဒါဩရောဟံတော်အထတံမန္တပိဏံဝေဟတံကိစ္ဆန္တံသာရှိသည်ဖြင့်ငါရှင်လက္ခဏငါတို့သည်ကိစ္စကုတောင်းရမှဆင်းသက်၍လာသောအခါတခုသောအယတ်ဒေသတို့အရောက်တွင်ကောင်းကင်သို့ထိုမှဤမှသွားလာ၍နေသောအသားဓုံအသားဆိုင်ကိုငါမြင်ရပါပေသည်ထိုအသားဓုံအသားဆိုင်ထိုထိုဤရသို့ပြေးသွား၍နေသည်ကိုယက္ခမျိုးဖြစ်ကြသောလင်းတာတို့သည်၎င်းကြီးတို့သည်၎င်းသိန်းစွန်ရဲတို့သည်၎င်းထိုကြစိတ်ကြပါကုန်သည်ထိုအသားဓုံကြိတ်တာသည်နာကျင်လာသောအတန်ကိုပြင်းထန်စွာပြုခဲ့ပါသည်ငါရှင်လက္ခဏာထိုအခါငါဤစိတ်တဏ္ဍဝေဤသို့အကြံစီဖြစ်ခဲ့ပါပေသည်ဤသို့သဘောရှိသောတတဝါများလေးရှိပေသည်ဤတကားဤသို့သဘောရှိသောယက္ခမျိုးလေးရှိပေသည်စွာတကားဤသို့သဘောရှိသောအတဘောကိုရာကျင်သည်လေးရှိပေသည်စွာတကားလက်ဖြစ်တည်ဝေအန်ချိပွဲထိုက်ပေစွာမဖြစ်သဘူးအထူးဖြစ်ပါပေသောဟုအကြံဖြစ်ခဲ့ပါသည်ဟုရှင်မမောကလံပြန်ကြတော်မူပြီလက်သည်ရှိသောသဗ္ဗညုမြတ်စွာဘုရားသည်ယဟန်တော်တို့ကိုခေါ်တော်မူ၍ဇဂုဘုဒ္ဓဝဒဘေကဝေသာဝကဝိဟရန္တိညာနာဘုဒ္ဓဝဒဘေကဝေသာဝကဝိဟရန္တိအစရှိသည်ဖြင့်စေတယံတို့ငါဘုရားဤတပည့်သားသာဝကဖြစ်ပါသောရှင်မမောကလမတိသူမြတ်သည်ဤသို့သဘောရှိသောဘေတဂိုင်းဝန်တတဝါကိုကိုယ်တိုင်လီသည်ကိုယ်တိုင်လီမြင်ပါပေ၏ငါဖျားဤအတွက်သတိရာလီတည်နိုင်ပါပေ၏ရှင်သာယံတို့ငါဖျားဤတပည့်သားသာဝကတို့သည်ဖြစ်ပေါ်သောဉာဏ်ပညာမျက်စိရှင်ဘောသောအတိညာရှိကြ၍နေတော်မူကြပါပေကုန်ဤဟုချီးမွမ်းတော်မူပြီလင်ဘုဘေဝမေတော်ဘေကဝေတန်တော်ဒိဋ္ဌောသည်အစာရှိသည်ဖြင့်ခြေသားရန်တို့ထိုအသားဆိုင်အသားဓုံဖြစ်သောပြိတ္တာတတ္တဝါကိုငါဖျားသည်ရှေးအကံမာဘောဓိပိယံသာဝိညုတဉာဏ်ကိုရတော်မူသောအခါကပင်လင်ကိုယ်တိုင်ဒိဋ္ဌထင်းနေမြင်ခဲ့ရဘူးပေပြီသို့စေကမူငါဖျားသည်ဝိနည်းသတ္တဝါတို့အားဤသတ္တဝါအကြောင်းကိုငါဖျားမဟောကြားခဲ့ကြည်အကယ်၍ငါဖျားဟောကြားစေကမူငါဖျားဤစကားကိုယုံကြည်ကြမည်မဟုတ်ချေအခြင်းပုဂ္ဂိုလ်တို့အားယုံကြည်ခြင်းကင်းမဲ့ဤထိုပုဂ္ဂိုလ်တို့အားရှိလျားစွာသောနေခြင်းပါလုံးမယုံကြည်ခြင်းကိုအကြောင်းပြု၍အကုသိုလ်တရားတို့ပွားကားပွားကားဖြင့်အကျိုးစီးပွားမဲ့လို့မှာရှင်းရရန်လို့ငါသာလင်းဖြစ်ပေ၏ကျင်သာရန်တို့ဤယခုမောကလမြင်ရသောအသာစုအသာဆိုင်ပြိတ္တာတတ္တဝါသည်ရေလူဖြစ်စဉ်အခါဤရာဇကြိုးပြေရ၌ပင်လဲသာသမုတ်ဆိုးဖြစ်ခဲ့ပါသည်သို့သာသမုတ်ဆိုးဖြစ်စဉ်မောဟကနှက်ခမုတ်ဆိုးဖြစ်ခဲ့ပါသည်ထို့သို့နှက်ခမုတ်ဆိုးဖြစ်စဉ်မောဟကညာစွာသောအမျက်တို့ကိုအမွေးအတောင်ကိုနှုတ်အရေကိုဆုပ်ပြေးလေဝေတံရေရေအစာကဲ့ကိုသာလင်ရောင်းဝယ်၍ရှိလျားစွာသောနေဉ္ဇပလုံအသက်မွေးမှုပြုခဲ့ပါသည်ထို့သို့နှက်ခမုတ်ဆိုးပြုလုပ်ခဲ့မှုဒီဟုသောအကုသို့ကံကြောင့်
ထိုသတ္တဝါသည်ငရဲ၌နှစ်ပေါင်းများစွာနှစ်ရာပေါင်းများစွာနှစ်ထောင်ပေါင်းများစွာနှစ်အသိမ်းပေါင်းများစွာကြက်ခဲရကျင်းလီခဲ့ရဒုက္ခဝေဒနာကိုခံဆန်းခဲ့ရပြီလေထိုငှက်တို့ကိုသတ်ခဲ့ခြင်းသည်ဟူသောပါဏာတိပါဒအံပရာပရိယအကုသိုလ်ကံအကျွံ့ကြောင့်ဤယခုသဘောရှိသောအသားဆိုင်အသားတို့ပြိတ္တာအတဘောကိုရရှိ၍နေပါသည်ဟုဤပိဋကသုတ်တံဒေသနာတော်မြတ်ကိုလျောက်စွာပြီးသောအထုပ်ပကြောင့်ရာဇညူပြည့်ရဝဲသာဝိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရား